အားလုံးမင်္ဂလာပါရှင်ငုံစားမယ့်စီစဉ်နေကျူစွလိုက်ပါတယ်ငုံခုရောက်နေတာကတော့ငုံဟိုးတစ်ခါတော့လည်းစားပြဘူးရဲ့ဒီရွှေမိုးကြီးကြက်ကြော်နဲ့စားပွဲစုံဆိုင်လေးကိုရောက်နေပေါ့နော်အခုဒီဆိုင်လေးရဲ့လိပ်စာလေးကကြတော့ငုံတို့မန်းလေးရဲ့ဒီရေတကုန်းအောင်ကောက်ကွန်းလန်ဝိုင်လန်းစုံဒီရေကြီးရွာရဲ့အနောက်ဘက်မှာရှိရပေါ့နော်အခုဆိုရင်ဒီရွှေမိုးကြီးကဆိုင်အပြင်စင်လေးကြီးလည်းပြောင်းလဲထားတယ်နောက်ပြီးနောက်ထပ် menu အစ်စ်လေးတွေရောနောက်ထပ်စားစရာတွေအများကြီးရှိနေပြီဆိုတော့ငုံလည်းခုမှနောက်တစ်ခေါက်ထပ်ပြန်ရောက်တာဆိုတော့ဒီမှာပြင်စင်လေးလည်းငုံမကြည့်ရသေးဘူးပေါ့နော်အဲ့တော့ငုံနဲ့အတူအားလုံးပဲလိုက်ကြည့်ကြပါအောင်ရှင်ငုံလိုက်ကြည့်ရင်လည်းဟိုမှာလေရှူခင်းနေလေဒီမှာတော်တော်လေးကြီးလို့လှသွားပြီ။နောက်ပြီးတပုံရိုက်ဆိုင်လေအများကြီးပိုတိုးလာရပေါ့နော်။အရင်ကထက်လည်းပိုလှလာတယ်။ตายาเร่ đây lo đây lên nó yêu ông đồng nhà rễ sen sen nên mà giò. yêu chân đó. အခုဒီနားဆိုရင်ငုံအင်းလေးရောက်တယ်လို့ခံစားရပေါ့နော်။အဲ့ဒါကြောင့်မို့ဒီရွှေမွေးမှာဆိုရင် pre-wedding နေလည်းတော်တော်များများလာရိုက်ကြတယ်။ဒီနားလေးကတော်တော်လေးလှတယ်။ဒီနားလေးမှာဆိုလေရန်ကင်းတောင်ယူနောက်ခံပြီးတော့တပုံထလာလေးနဲ့ရိုက်လို့လာတယ်။ဆွေငုံလေးဗိုက်လဲစာနေပြီဆိုတော့ငုံမုံလေးသွားစားတော့မယ်နော်ချွေမွေးမှာဆိုအငေါ်အရင်တော့လည်းအရင်ကြိုက်တဲ့ဒီတက်ချွတ်မကြီးစော်လေးမာလိုက်တယ်တက်ချွတ်မကြီးစော်တပွဲဟုတ်ပြီးရင်ဟိုကြက်ရည်ခွန်ကျော်အချိုတပွဲဟုတ်ငါးတောင်ပဲရှိရနော်ကြက်ရည်ခွန်ကျော်ကဲပါရှင်ပြီးတော့ငုံကျော်ကိုအဆက်ဟုတ်တော့ငါးလေးကျော်ဟောငါးလေးကျော်ကြနိုင်လုံငါးကိုဟုတ်နိုင်လုံငါးလေးကိုအချွတ်ကျော်ပေးထားပါဦးဟုတ်အချွတ်ဟောအဲ့ဒါတပွဲပေးမယ်နော်ကဲပါရှင်ပြီးတော့ว่าแจกาลาตานี่แจกาลาตานี่ตัวจ้ะเหรออโชว่ะเนาะอโชยัดตานี่ว่ะရှင်ထည့်ရင်းနဲ့လဲလိုက်ဖတ်ပါတယ်ရှင်อ๋อဟုတ်ကဲ့ဟုတ်အဲ့ဒါတစ်ခွဲအတုတ်ကကြတော့ငုံကိုရွှေမိုးရဲ့မစားမဖြစ်တဲ့တည့်ရတိတုတ်ကဲ့ပါရှင်တည့်တိတုတ်တစ်ပွဲပြီးရင်ကြောက်ပွင့်ငဖယ်ရခိုင်တုတ်တစ်ပွဲကြောက်ပွင့်ရခိုင်တုတ်ပြင်အခြားရွတ်တုတ်လေးလည်းရပါဟုတ်အရွတ်တုတ်ကငုံကိုတခုတ်ပွဲတော့ဟောသူကအဲ့လိုမျိုးထူးခြားတဲ့အရွက်လေးလေရရနော်ဒီမှာကြောင်ရှာပွင့်တုပ်တို့တေယုစကားပွင့်တုပ်တို့ထနောင်းရွက်တုပ်တို့အရွက်တွေကတော့အဆုံးပဲအဲ့ဆိုရင်ငုံအဲ့ဟိုဟာတခုတ်ပွင့်တုပ်တပွဲပေးပါနော်ပြီးရင်စိတ်သားထောင်းစိတ်သားထောင်းကလည်း special menu ပဲဒါသမင်းစီဆန်းသမင်းစီဆန်းရယ်ဟုတ်ရှာကဟာနကမောက်ကြီးပြောဟောပူဝါကရှီရှားတွေရောဘီယာတာဝါတွေရောရပါရှင်ဘူးဆိုင်မှာရှီရှားလေးရတယ်တောက်တိုက်ကားတာဝါတိုင်းလည်းရပါတော့ဟောအဆွေငုံအဲ့ဒါလေးပဲပြီးပြီပါနော်ရှင်ပါဟုတ်ကဲ့ကျေးဇူးပါခုငုံမထားရလေရပြီဗာလေးလည်းဆိုတော့ဒီမှာအရင်ဆုံးငုံမိတ်ဆက်ပြီးမှာရွှေမိုးကြီးရဲ့ special menu လေးနဲ့အရင်ဆုံးမိတ်ဆက် special menu ဖြစ်ဒါကတော့ကြကလာသားမျိုးပြီးရင်ဒီမှာစိတ်သားထောင်တဲကြွကြွမကြီးစော့ဒါလေးရကြတော့ဒီမှာရဲ့အရသာအရန်ရှိဆုံးတည့်တည့်တငုံကြော်ရဲ့ဒီမှာချက်ရည်ခွန်ကြော်ရဲ့နိုင်တော်ငါးလေးတွေကိုကြော်ထားတာပေါ့နော်အဲ့ဒါတခုတ်ပွတ်တော့ပြီးရင်ဒါကကြောက်ပွင့်နဲ့ငဖေနဲ့ဥမာသူကရခိုင်တုတ်လေးနောက်ထပ်ဒီမှာထန်းရည်ထန်းရည်ချုပ်ခါလေးရမှာထားရပေါ့နော်ဆိုတော့အဆုံရင်အငုံဒီအကြော်တော်လေးနဲ့ထန်းရည်လေးနဲ့ကိုအရင်ဆုံးကြီးလိုက်မယ်နော်ကြွကြွမကြီးစော်လေးဥရင်စားလိုက်ခါကြပါအောင်ရှင်
ဖရသာကတော့အရင်တော့ကောင်းတဲ့အတိုင်းပဲမင်းချင်းစောက်လို့တော့ချင်းချင်းလေးနဲ့ထသားလည်းနူးညံ့လည်းချင်းလေးချင်းလေးလည်းပါတယ်ကွာအဲ့တော့နည်းနည်းလေးအနံ့လေးကမွေးရယ်ပြည့်ချင်းနိုင်လို့ဆိုပြည့်ပြီး sauce ကိုရမ်းကြိုက်好大工作的。工作啊塞鬼。开干的对。这段女人有的叫她的男人也对吗现在男人也把一个男人也开干的摸一点。哎我说是啥子呢哪里的看你的人到来了摸一点秋咖喱有吗这路我做了一年说一年来这一款叫我的吗秋里马来就就就就你看大妈妈了没有一共就在地震上的那些人就这一共就没有去摸一摸妈妈的肉跟我们比较好那所以我查理的秘密是我他们的呢这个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 大家都用我们的三万不必要做不买了现在是在这边的我们我全部在了前面的那里三万了ထမင်းနဲ့ပဲဆာဆာခုနလိုမျိုးပေါ့နော်ထိုင်းရင်လည်းပဲမိမိလိုက်တယ်ပေါ့နော်သူကချင်းချင်းဆက်ဆက်လေးဆိုတော့ဒါတခုပစ်တော့ဒါဒီလိုမျိုးတခုပစ်တော့အပြင်ကိုမျိုးရာဒီပေါ်အရွက်တုတ်တယ်လေရရဲ့အရွက်ထူးထူးခြားခြားအရွက်ကလေးလေအဆုံးရရဲ့ပေါ့နော်ဒီမှာဆိုရင်其他的你还生生你这婆婆呀这油啊这油里这去要点来表达是吧嘿呀处理也蒙老也清理也帮来的其他的来拍的这个辣大米乌里我贴来拍จะตายปูดีเนี่ยเ
တော့အချိုချက်လေးဒီရွှေမွေးမာကတော့ဒီဒီချက်ကလာတာမျိုးအပြင်ကိုနောက်ထပ်ချက်တောက်ဆန်းလို့နောက်ထပ်ချက်မျိုးဦးပြင်ချက်သားမစားတဲ့သူတွေအတွက်ဆိုလဲအဲ့လိုမျိုးပေါ့နော်ငါမျိုးဦးတော့အဲ့လိုမျိုးအဆုံရှိရပေါ့နော်တပ်ပွင့်他不能陪也看到了。ဆက်ဆက်လေးနဲ့ဆက်ဆက်လေးနဲ့ထမင်းနဲ့အရင်လိုက်တယ်ငါးလေးကြွကြွတော့ဒီမှာနိုင်လုံးကအကြည့်ပဲထမင်းနဲ့မဟုတ်ပဲနဲ့လိုမျိုးမကြီးစော့လင်းတဲ့တိုင်းစားရင်အရသာရှိတယ်တည်ရတီတုပ်လေးလည်းစားမယ်အရင်ကြိုက်တာဒီတည်ရတီတုပ်ပေါ့ကျဒီတော့ကသူကမပိလေးလေးလေးနဲ့ဆက်ဆက်လေးဟုတ်လားရှူရှဲတော်လေးဆက်လေဟုတ်ကိုငေါ်တမင်းနဲ့စားမှာမလို့တမင်းစားရခြင်းကြတော့ငေါ်ဒီမှာငါကမောက်တိဖြော်ရည်လေးတောက်ဖို့မာတာရယ်ကိုဆက်လို့တောက်လာအဒီရှင်မွေးကြီးမှာဆိုရင်အခါကြီးရက်ကြီးရေးပြီးရင်စနေတင်းနေဥပုပ်တရလွှဲရင်ပေါ့နော်ဒီမှာကင်မရာနဲ့ဖိုတိုဆာဗစ်လေးလည်းပေးတယ်အခုဓာတ်ပုံလေးလည်းရိုက်เสียနေရရလည်းအရန်များသွားပြီဆိုတော့ဓာတ်ပုံလာလေးလည်းအများကြီးရိုက်လို့ရပြီပေါ့နော်အခုအငုံဒီမှာဟင်းနေအကုန်လုံးလဲအကုန်လုံးကြီးကြည့်ပြီးသွားပြီဆိုတော့အငုံဒါလေးတွေပြီးမှပဲဆက်စားရမယ်ပေါ့နော်အငုံလိုမျိုးငရေတကောနောက်ချက်ကြော်ကြီးငုံကြော်ကြီးပြီးရင်နောက်ထပ်တခြားအရသာရှိရာကြီးအများကြီးစားကျင်နေဆိုရင်နော်ဒီရွှေမိုးကြီးရဲ့လိပ်စာလေးရတော့ငုံတို့မန်လေးမျိုးဒီရေတကောနောက်ကောက်ကွန်လန်ရေကြီးရွာရဲ့အနောက်ဘက်ဝိုင်လန်းဆောင်အနီးမှာရှိပါတယ်သူရဲ့ဆိုင်ဖွင့်ချိန်လေးရတော့မနက်9နာရီကနေမှည6နာရီထိဖွင့်ပါတယ်ရှင်ဆိုတော့အငုံကော်လေးဒီမှာပဲဆုံးသက်ပြစီရှင်နောက်ထပ်ဘလော့တွေမှာလည်းဘယ်တော့ပြီးတော့ဘာကြီးစားပြအောင်လဲစားအလုံးမဲဆောင်ကြည့်ပေးကြပါအောင်နော်ခုတော့အလုံးမဲတတား